အဲ့မှာတော့သူလူတိုင်းရုပ်ဆိုးရဲဆိုတာမရှိဘူးမလောက်ဆိုတာလည်းမရှိဘူးလူတိုင်းမှာသူအလှတရားနဲ့သူအဲသူ့ရဲ့တန်ဖိုးနဲ့သူရှိရဲဆိုတော့လူတိုင်းတယောက်ချင်းစီမှာကိုယ်စီကိုယ်စီလှတရားရှိရဲအဲ့တော့ဘယ်လှတရားကိုကြိုက်တယ်တစ်ခုနဲ့တစ်ခုနှိုင်းရှင်တာမျိုးလို့မျိုးတော့မလုပ်ဘူးဟာအဲခုနကပြောလို့တခါလေစိတ်ဟိုစိတ်ခံစားချက်ပေါ်မူတည်ပြီးတော့အကြိုက်တရားလူတွေမှာပြောင်းတက်တယ်လေအဲနုလေးရခင်ကြရတယ်အတော်နုလေးကြိုက်တယ်ပြီးတော့ကလေးဆန္ဒလေးချစ်ဖို့ကောင်းတဲ့ပုံစံမျိုးတွေသွားတယ်ကိုယ်စိတ်ကမာနေဆိုလို့ရှိရင်လည်းအဲ့လိုအမာတဲ့ဘက်ကိုသွားဆိုစိတ်ပေါ်မှုတည်ပြီးတော့လူတစ်ယောက်ကအဲ့လိုဝန်စားပုံစံနဲ့ချိန်နေထင်ပါတယ်သမီးဟိုသမီးကိုချစ်ကြတဲ့လူတွေအရွယ်ဆုံးနဲ့မိန်းကလေးပုံများလို့လည်းမဟုတ်ဘူးယောက်ျားလေးပုံများလို့လည်းမဟုတ်ဘူးအသက်ရွယ်ဆုံးနဲ့ကလေးလေးလည်းရှိရဲလူကြီးလေးလည်းရှိရဲအကိုရီအမိုက်အမျိုးဆုံးပေါ့နော်အသက်ရွယ်မရဘူးဆိုတော့သမီးဟောကြောင့်မင်းသမီးတစ်ယောက်ဆိုတာကကလေးတယောက်လိုချစ်ကြသူကသူတို့ချစ်တဲ့ပုံစံသူတို့ရဲ့အမျိုးတယောက်လိုသူတို့ရဲ့ကလေးလေးတယောက်သမီးတယောက်လိုညီမတယောက်လိုအဲ့လိုပုံစံမျိုးနဲ့ချစ်ကြဆိုတော့အာပြောပါတယ်လူကြီးဆိုတာဘယ်လိုမျိုးဗျအသက်ကြီးလာတာဗျအသက်ကြီးလာတော့ပေါ့ဆိုတော့အသက်ကြီးလာတာလူကြီးပုံစံဖြစ်လာမှာပေါ့နော်အခုတော့ငယ်သေးတော့ဘရော့ဖြစ်ဖြစ်ငယ်နေရာပဲကောင်းမှာငယ်ပါ